ไม่งาตัดท่าได้ติญญาไม่มาซอกาแน่หนอตะมี้เนี่ยโดกะยอมมาซองาตัดท่าได้ติญญาแค่ไปละบาผิดหลุเลยอ่ะละชิบามีนายแค่ไปเกตะมี้อ่ะจ้าใส่อ่ะย่ารามากูไม่ชอบกูชิบามีลุกได้เลยไม่บามาน้าเลยมากูกว่าไอ้สิตัวไม่มาเลยเปียวนี่ล่ะเว้ยไม่บามาน้าเลยบามาเปียวนี่อ๋อเนาะนุ่มเหรอไม่เป็นเราน้าเลยหลุเลยไม่งาเปียวนี่อ่ะဘာလို့တိတ်ကိုသတိမရတာလဲဘာလို့မမရလဲစိတ်ချပါပြီသမီးဒီတလုံးကြောင့်ရင်းနဲ့လူတွေရဲ့အကျိုးပြုနိုင်တယ်တတ်မှုရှိတဲ့လူတယောက်ဖြစ်အောင်ကြိုးစားပါမယ်ဒီမှုကိုငွေပကြီးဆက်ပြီးတာဝန်ယူလိုက်ပါ။ဟုတ်ကဲ့ပါဆရာ။ကဲ။ဆရာပြန်ပြီ။လေးစားပါလား။နေကူဖမ်းမိရတဲ့သူတွေစီကနေပြီးတော့တည်ရင်အဆနာလေးပါလိမ့်မရဘူးလားရရဟာသူတို့ဖွဲ့ကမတို့လူချင်းနဲ့စတဲ့နဲ့ဖွဲ့ပဲဒါမဲ့သူတို့ကသူတို့ရဲ့ဂျိတ်တွေကိုလုံးဝမပြောဘူးဘာဖြစ်ဖြစ်ကိုစရာနဲ့ဟိုဒီတောင်းဝန်လွှဲပေးလိုက်ပြီဆိုတော့နင့်နေနဲ့အကောင်းဆုံးလုပ်ဖို့လိုတယ်နော်။ဟုတ်တယ်။ Okay ။အဲ့ဆိုငါပြန်လိုက်တော့မယ်နော်။မကြည့်။ဟာမကြည့်ပြပြောတော့ညနေကျရင်မိုးသွားစားမယ်ဆို။ Okay ။စကားပြောတာအချိန်နေနဲ့အချိန်ခါမကြည့်ဘူးနော်။အဲ့လိုဘလို့လဲပြောပြီးတော့ဂရိတရားမှာပေါ့။ဒီမှာကျက်သုံးလက်သုံး23နားလေတာကြာနော်။အပြော်ပါပဲညလို့။သွားမယ်။လို့တိတ်ချလို့ဟိုလေအခုဘူလေးပဲကြည့်လိုက်တော့နော်အော်ငါလည်းတော့ကြာရှိရေကွာမင်းတို့ကမင်းပါစားတော့ဟာဟိုလေကျွန်တော်တော့တော့စားလို့ရတယ်ဘူလေးရေကျင်းလို့ဟမ်ဘူကဘာကြံစားရလဲတောင်းရင်ဘယ်စားရလဲစားပေးစေငါချင်းမင်းတောင်းရင်လားဟုတ် 1 2 3 4 5 6 7 8 okay လားအဲ့ငါတို့ကြိုက်ရပါဦး။ Okay. မင်းတို့နောက်လေးဆက်ပြီးတော့ဆက်ထရန်ကြပါမယ်။ဟုတ်ကဲ့လောလောဆယ်ကအဆပဲ။စင်ပြပါ့။ဟုတ်ကဲ့ကျေးဇူးပါ။ဘာကြောင့်လဲ။ဟုတ်ကဲ့။တင်းငါလဲငါ။အေးလေငါပြန်ရောပါ။အေး။အတက်တာတက်တာနော်။ယူဆိုင်ပြအောင်အားလုံးတက်တာ။နော်။ဟယ်လို။ဒီနေ့ညနေလား။အာဒီနေ့ညနေအားပါရင်ပါဘာဖြစ်လို့လဲဟိုညလာကြွေးကြင်လို့ဟောဘာတော့လဲဒီမှာလေးရေလို့ပေါ့ညီမရေဝါသနာတူချင်းချင်းကိုကကူညီလိုက်တာဒါလေးပဲလို့ပြောညီမနော်အာညီမပြောချင်တာဒါပဲမလားအဲ့ဒါဒါပဲလေနော်အခုမအားဘူးနော်ဟာနေဟယ်လိုနေပြောလောက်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 ဒီရောက်ပြောနေနဲ့ဟာကိုစိဘယ်လိုဖြစ်ပြီးရောက်လာလဲ
อ๋อหูอ๋อปัจจีโอลาชาล่ะหูปัจจีมาปัจจีอ่ะทีนี้ตีนนั้นเฉยมาไม่ใช่อ่ะอ๋อแล้วได้อ่ะบายเลยမြန်မာမုတ်နေမလားရှင်ကမြန်မာမုတ်စင်သိကြိုက်တာအော်ကျွန်တော်ရောသူတို့နှစ်ယောက်ကတင်းနှမ်းမှာတစ်ခါမတွေ့ဘူးနော်အစ်စ်တွေလားသူတို့နှစ်ယောက်လားအော်သူတို့တင်းနှမ်းပြောင်းလာကြတာလေဒါပေမဲ့သူတို့အရန်တော်ကြတာဒီလားဒီတင်းနှမ်းမှာဆိုရင်တော့သူတို့အတော်ဆုံးပဲအော်ကြည့်ရတော့အဲ့လောက်ကြီးလည်းမဟုတ်ပါဘူးပုံမှန်ပါပဲတီးရနေဗလားညမ်းခဏလေးလားသားရဲဥစီတမန်နဲ့မောင်လေးတို့နဲ့တပွဲလောက်ဟိုလေ့ကျင့်ကျင်လို့တဲ့ဟိုရဲဥစီတမန်သူကဟိုအလေးချင်းပြက်နေရလဲကြာနေပြီဆိုတော့ပြန်ပြီးတော့လေ့ကျင့်ကျင်တဲ့သဘောပေါ့ဒါဆိုရင်တော့ကိုစီတမန်ကိုလက်တွေ့ပြရတယ်မဟုတ်ပေါ့ကျွန်တော်ကအဲ့လောက်ကြည့်တယ်မဟုတ်ပါဘူးဗျာเดี๋ยวไปดีแล้วตัวเต้อ๋อเพ่งอยู่ไหนสิเนี่ยเหลือเลยกูสิทำไมอาเซนเดียล่ะဒါကြောင့်မလို့လူတွေကိုလင်းလင်းစားစားဆက်ဆံရမယ်လို့ပြောတာ။ကဲဆရာမကြီး။ဟုတ်ပါပြီ။ပြောမယ်ဆိုတာကြီးပဲနော်။ကျန်တာတော့ဒီမတည်တော့။အပြည့်ပြောင်းမယ်။ဒီလိုစိတ်ပူရမှာတမီးကိုမဟုတ်ဘူး။သူ့ကိုပူရမှာ။တမီး။ငါဒီနေ့ဒီချိန်အောင်စားပြီလေ။ငါတွေးနေတယ်ကော်နာလေးတွေအားလုံး။ငါဖြတ်လိုက်တော့။ငါသူတို့လည်းမပတ်သက်တော့ဘူး။那片森林里不吐人味，但那让人们泪眼眺望。那盼着呀，他们都干醉了，那只马子里。Don't let someone mind The time I say to call you My bitter old man and you After my tongue you Thank you.